ခုတော့မကအောင်ဒါမဲ့မိရရတော့မေးကြတာပေါ့နော်အလူပြန်သွားရင်လည်းတွေ့နော်မေးခွန်းပေါင်းဆုံးတော့မေးကြတာပေါ့မကြိုက်တာတည်းမဖြေချင်ဆုံးမေးခွန်းပေါ့နော်ရှိရင်လည်းမေးခွန်းလေးရင်ဖြေချင်တယ်အဲ့လိုလေးမေးတာမေးမဲ့သူရှိလားလို့စိုက်နေအဲ့မေးခွန်းအတွက်အဖေကတော်တော်ကြဲပြက်ပါတယ်ကျွန်တော်တို့အလူပြန်ရှင်တွေကတော့မကြိုက်တာရဲ့လို့တော့မရှိပါဘူးမဖြေချင်ဆုံးမေးခွန်းပေါ့အရင်အချက်ရရဆိုမေးခွန်းဆိုရင်တော့တို့ဟန်တို့ရှိရအောင်နော်ဟိုအချိန်နေရကာလန်ဒေးတမ်းမဟုတ်ဘူးဒီပြီးတော့အဲ့ဒါတော့ပြောင်းနေတယ်ကျွန်တော်ဒါပေမဲ့ဟိုကျွန်တော်မကြိုက်တဲ့ဟာပေါ့နော်။ချောင်းပိတ်ပြီးမေးရတယ်။ကိုထေနေတဲ့အချိန်တွင်းမှာအေးထေနေတဲ့မေးကိုရောက်တယ်။ဟုတ်တယ်။ချောင်းမေးရလို့ကြောက်။နေမှာအောက်နေလို့ခံစားရတယ်။တဘာသူရဲ့အားနေချက်အခုအနေနဲ့ဘလို့မြင်လဲပေါ့။ရန်တိုက်ပေးရနေ။ဟိုသူများဖြစ်ပြန်နေတဲ့အကြောင်းအရာတွေအကြောင်းအရာတွေပေါ့မူတည်ပြီးတော့အာကိုထင်မြင်ချက်တွေမေးတာ။အခုကျွန်တော်အခွေထွက်ခံနေကျွန်တော်ဒီရှေ့ကနေပြောရတယ်ကျွန်တော်ကပြောမယ်ဆိုတော့ကျွန်တော်အခွေကြောင်းလေးကျွန်တော်မေးစီသူတို့အနုပညာသမားအချင်းချင်းတစ်ခါလေးကြာပြီးတော့အထင်လွဲသွားစီရဲ့မိဘမျိုးလေးပေါ့နော်ကွယ် event ဖြစ်ဖြစ်ဒါမှမဟုတ်ရှင်လည်းအဲ့လို brand show ပဲဖြစ်ဖြစ်ဘာလို့ဆိုလို့ရှိရင်ဒီအနုပညာရှင်တွေကသွားလို့ရှိရင်အဲ့ဒီအနုပညာရှင်ကဒီပွဲနဲ့ပတ်သက်တဲ့ဥစ္စာမိဘမေးရမျိုးပဲပို့ပြီးနေတတ်ကြတယ်ဒီပွဲကိုလာလို့ရှိရင်ဒီပွဲရဲ့အကြောင်းတော့နည်းနည်းသိအောင်တော့ကြိုပြီးတော့လေ့လာထားတယ်လို့ကျွန်တော်ထင်ပါတယ်ဥပမာပွဲရောက်တော့မှအခုဒါဘာပွဲလုပ်တာလဲဆိုပြီးတော့မေးတဲ့ဟာမျိုးညီမလေးဒီပွဲကိုဘာကြောင့်မစတက်ရောက်ဖြစ်တာလဲ။ဟုတ်ဒီပွဲကဘာကြောင့်တက်ရောက်တယ်ဆိုတော့ခုမှအဲ့ရအတွက်ဘယ်လိုပြရမလဲနေတော့အားလုံးသိပြီသားဘယ်လိုပြရမလဲမေးခွေးလို့ထင်တယ်ပေါ့နော်။ဒီပွဲကိုဖိတ်လို့တက်ရောက်ဖြစ်တာဆိုတော့ကို့ကိုဖိတ်လို့ကို့ကလာပါပေါ့နော်။ကို့ကမဖိတ်ရနဲ့ဒီတိုင်းမားပြီးတော့လာပြီးတော့ဝင်လို့မရအောင်လေနော်။ကျောင်းဘာမှမရှိပါဘူးဆီပါရဲ့ညသားပြေအကုန်တော့ဖြေပါရဲ့ချီလည်းမီးလန်တော့ဖြေတယ်နဲ့ဖြေချင်ဆုံးပေါ့နော်ဖြေချင်ဆုံးတော့ချီချစ်လို့ရှိနေပြီလားရဲ့ဘယ်တော့အိမ်အောင်ပြမှာလဲရဲ့အဲ့ဒီကိစ္စတော်တော်လေးကိုစိုးရွားတဲ့ကိစ္စလူလာမေးရဲ့လူတယောက်ကဘာလို့လုံနေလဲသူရဲ့နောက်ကြောင်မသိပဲနဲ့မေးရမျိုးဥပမာကျွန်တော်တို့ရုပ်ရှင်တွေရိုက်ဖြစ်တယ်ဟာကိုရုပ်ရှင်ဘက်ရိုက်ဖို့အစီအစဉ်ရှိလားလို့မေးရမေးကိုမျိုးပေါ့နော်အဲ့လိုမျိုးကြတော့ဟိုအမေးခံလိုက်တဲ့လူကစိတ်လည်းမကောင်းဖြစ်တယ်ပေါ့နော်ဒါပြီးတော့ကိုမေးတဲ့အမှုပညာသမားရဲ့နောက်ကြောင်းအခြေအနေကိုမသိကြပဲနဲ့မေးကြတာလေးရှိတယ်ပေါ့နော်အဲ့ဒါမျိုးလေးတွေကတော့ကတိကောင်းတော့ဖြစ်ရတာပေါ့နော်လူငယ်နဲ့လူကြီးကြားနောက်တော့ဟိုလူသစ်နဲ့လူဟောင်းကြားနောက်ငယ်ချင်းကြားရှိပါတယ်အဲ့လိုရန်တိုက်ပြီးတဲ့မိကုန်းနေရာတော့ဒါကျွန်တော်အနေနဲ့မကြိုက်ဘူးပြောပြရအောင်နော်ဒီကရုံကလူကြီးကထွက်လိုက်လို့ပွဲရှိရသွားလိုက်ဆိုပြီးတော့ရောက်လာပြီးတော့ဘာပွဲမှမသိတဲ့ဟာမျိုးအဲ့ဒါမျိုးတော့အင်ဒီနေဖြစ်ပါတယ်စိတ်ထဲမှာဆနုစနောင်းဖြစ်ပါတယ်လက်ရှိနုပညာလှူရှားမှုရှေ့ဆက်ပြီးတော့ဘာတွေရှေ့ဆက်ပြီးလုပ်ပြသွားဖို့ရှိလဲဘာတွေချပြသွားဖို့ရှိလဲပြိတ္တတွေစီကိုဆိုတော့အဲ့လိုမေးခွန်းကြီးခဏခဏမေးရအခုချိန်ထိနဲ့မေးကြပါတယ်အနုပညာလောကကလည်းသူချစ်တယ်ပြီးတော့သူရုပ်ရှင်ကိုချစ်တယ်ရုပ်ရှင်လောကသားတွေလည်းချစ်တယ်အဲ့တော့အချင်းချင်းဟိုစိတ်ဝမ်းကွဲစီမဲ့မိခွန်းမျိုးပေါ့နော်တခါကျရင်ဟိုခေါင်းစဉ်တင်လို့ကောင်းအောင်ပေါ့နော်မေးလိုက်တဲ့ခါကျတော့အဲ့လိုမေးကြရင်အချင်းချင်းဟိုထင်လွဲသွားတာတို့ဘာလို့ပြဿနာတွေပါဖြစ်ရင်အဲ့လိုမျိုးဆိုရင်သူနဲ့စိတ်ညစ်တယ်အဲ့ဒါအဲ့လိုမေးခွန်းကြီးမေးခံရတော့သူကထွက်ပြေးရများတယ်နားလည်ပါတယ်မီဒီယာတစ်ခုတည်းကြောင့်မလို့ပြိတ္တတွေစိတ်ဝင်စားအောင်လုပ်ရမယ်ဆိုတာနားလည်ဒါပေမဲ့လူရာထက်ပို့ပြီးတော့သစ်ပိတ်ခေါင်းစဉ်တွေအဲ့လိုမျိုးတက်တာဥပမာခြေတဲ့အကြောင်းများတွေကဟိုတစ်ကလုံးတစ်လုံးကိုပဲယူပြီးတော့အဲ့ဒီဟောင်းကတခြားကောင်းစင်တွေကိုောက်ပြီးဟိုအထင်အမြင်လွဲစေမယ့်ကောင်းစင်မျိုးတွေပြန်ပြီးတော့တက်တဲ့ဟာမျိုးအဲ့ဒါမျိုးတော့ထောက်ပါသူတို့ဒီတည်င်းရအောင်ပေါ့နော်တည်င်းဆိုတော့ဟိုကောင်းစင်တက်လို့ကောင်းခိုင်တက်လို့ရှင်ဘာမှမဆိုင်တဲ့မိကုန်နေပြီးတော့အနုပညာရှင်ချင်းချင်းနေဟိုပြိတ္တတွေကြားမှာနားလည်မှုလို့ရအောင်မိရဲ့မိကုန်နေပေါ့နော်အဲ့လိုမိကုန်နေကြတော့သူကတစ်ခါရဲ့ on scene မှာမေးတာအဲ့လိုမျိုးဆိုရင်တော့ရန်စိတ်မကောင်းဖြစ်တယ်ပေါ့သူတို့မေးလိုက်လို့ရှင့်ကိုကလည်းမဖြေလို့ရှင့်လည်းသူတို့ respect မပေးရကြမှာဆိုရင်ကြည်အမြဲထင်နေရတယ်ပဲဖြေလိုက်လို့စကားမှားသွားရင်အသွားပြီပဲအောက်မှာပြိတ္တရဲ့ဆေးချင်းအကုန်လုံးခံရတာပေါ့နော်ကျွန်တော်တို့တသက်စာပြည်ရှင်တွေနဲ့တကယ်စီနီယာကိုရီနဲ့ဟောစီနီယာစီနီယာတွေနဲ့ပေါ့နော်စီနီယာပြည်ရှင်တွေနဲ့ဟိုအမြင်တစ်မျိုးဖြစ်စေမဲ့စကားတွေပေါ့နော်မေးဖို့မျိုးတွေအဲ့လိုမျိုးတွေလို့တော့မေးစေချင်เนี่ยปาเซเน่เนาะเนาะปาเซเน่กิซ่าอยู่พี่รออะไรบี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 ในไอ้อันเปลี่ยนมาเต็มแม้เนี่ยไอ้โกพี่รอตื่นในกิซ่าดิไต่มาသမီးတော်အသက်ရှင်နေကိုနေရှိနေပြီဗာလန်တိုင်းနေ့နီးလာလို့ချက်ရမဲ့သူရှိလာပြီဗာကျွန်တော်မင်းတို့နောက်နေရလားလို့ကျွန်တော်ကမေးတယ်ဟုတ်ဘူးတဲ့အကွာတဲ့တကယ်မေးနေရပါဆိုအမင်းကောင်မသိငါ့အကြောင်းမသိဘူးလားငါကလေးရှိရမျိုးအဲ့ကြောင့်မှအဲ့လိုအင်တာဗျူလေးကြီးလည်းတွေ့ဘူးတာပေါ့နော်ဖြေချင်ရတဲ့အကြောင်းရင်းကတိတ်ချက်ကရှိလဲမရှိဘူးရှိတယ်ဆိုလို့ရှိရင်လည်းဟိုဖတ်ထားစရာလည်းမလိုဘူးပေါ့နော်ဖတ်ထားပြန်ရင်လည်းကာယကံရှင်ကိုရဲအောင်သူဒီမန်နတိုင်းတော့တက်ပြခြင်းနဲ့စိတ်လေးတော့ရှိမှာပဲကျော်ထောက်အောင်ရဲ့
ချစ်သူပါဆိုပြီးတော့အဲ့ဒီအတွက်ကြောင့်မလို့အဲ့ဒါလေးကလည်းဟိုမရှိတဲ့အတွက်လည်းမဖြေရှင်းဘူးမရှိဘူးလို့ပြောပြန်ရင်လည်းဘယ်တော့အိမ်အောင်ပြီးပါလဲဆိုတော့ထပ်လာပြန်တော့ဒီတော့ဘယ်တော့ပြုမှာလဲကျွန်တော်ကတွေ့တိုင်းဓာတ်တွေပဲဖြေနေရတော့ဟိုအမြဲတမ်းမေးဖို့နေရဓာတ်တွေပဲပေါ့နော်ဒါပေမဲ့ဟိုအမြဲတမ်းဖြေနေရတော့ပြိသက်အနေနဲ့လည်းအမြဲတမ်းဓာတ်တွေပဲမေးနေတယ်လို့မြင်မှာစိုးရိမ်မိတယ်အရှိရေးမေးခွန်းတော့နားနာမေးကြပါလားတိုင်းဒီအပွဲထဲမှာဆိုလဲတော်တော်များများဆိုချို့ဆိုရန်ခင်နေကြရပါမီဒီယာတွေနဲ့ရောခင်ရဒါပေမဲ့တွေ့တိုင်းကျွန်တော်တွေ့သမျှပွဲမှာအခြေရေးပဲမေးကြအခြေကိစ္စလေးနောက်ဆုံးပေါ့နော်မေးခွန်းနေမေးသွားပြီးအားလုံးပြီးသွားတယ်အခြေကိစ္စလေးလည်းပြောပါအောင်ပေါ့နော်အဲ့ဒါတော့မေးကြတယ်ဒါပေမဲ့ဘာမှဖြေစရာမရှိဘူးနော်ကိုကတော့မဆောင်သေးပါဘူးပြောရတာကိုကတော့ယောက်ျားလေးဆိုတော့ဘာမှမဖြစ်ဘူးဒါပေမဲ့မိန်းကလေးကတော့ယောက်ျားလေးကမဆောင်သေးပါဘူးမဆောင်သေးပါဘူးပြောရတာခဏခဏပြောတာကြတော့မသိတော့ဘူးလို့ကျွန်တော်ထင်လို့ပါအဲ့တော့ကျတော့ကိုကကိုပြောပြီးကိုကကိုပြန်ပြီးစိတ်မကောင်းဖြစ်ရတာကိုမဖြစ်ချင်ဘူးကျွန်တော်ကြောက်မေးရမယ်အဓိကဘယ်လိုကြောက်ရမှာမဟုတ်ဘူးအဲငုံတော့ဘယ်နှယောက်ရှိလဲဒီမိဘနှယောက်မိသားစုဘယ်နှယောက်အဲ့ဒါလည်းရင်းနှီးဆက်နေမေးလို့ဖြစ်တယ်ဒီနေ့လူပညာအကြောင်းလေးပဲမေးရပြီးတော့ချက်ပါတယ်။တို့ဒီပွဲတွေတက်ပြီးရဲဆိုတာဒီကားရဲ့ promote အတွက်ဒီကားရဲ့ဟိုမြင့်တင်ရေးအတွက်ဈေးကွက်မြင့်တင်အတွက်ကိုတို့ကပူပေါင်းပါဝင်ပေးတာလေ။အဲ့တော့အဲ့လိုနေရာမှာဒီကားနဲ့ပတ်သက်တာတွေမေးရင်တော့ပူပေါင်းတာပေါ့နော်။ဒီကားပေါ်ကြည့်ရတဲ့ခံစားချက်တို့အဲဒီကားရဲ့ presentation ကဘယ်လိုရှိသလဲတို့ review နည်းနည်းလေးပေးပါအောင်လို့တော့မေးစီချင်တာပေါ့။ကျွန်တော်ဆိုရင်အရက်ပူတဲ့ဈေးဆောင်ထဲမှာပါပါတယ်။အဲ့တော့အခုအနေနဲ့ရောဟလာဒီအရက်ပူတဲ့အပေါ်မှာဘယ်လိုမျိုးကိုယ့်အကူကိုခံစားရလဲဘာလို့မေးခံရတဲ့အချိန်ကြီးရှိရကျွန်တော်အရက်ပူတယ်ဆိုတာကိုပရိသတ်တွေအကုန်လုံးသိတယ်ဒါပေမဲ့ကျွန်တော်ဒီရိုးသားစွာနဲ့ပဲဒါအမှုပညာကိုပရိသတ်တွေကိုကျွန်တော်ကတက်ဆက်တဲ့လူတစ်ယောက်ဖြစ်ပါတယ်ကျွန်တော်အရှိရှိတိုင်းပြောတဲ့အခါကျွန်တော်မှာဟန်ဆောင်နေတာလည်းမရှိပါဘူးဒါပေမဲ့ခုနလိုမျိုးဟလာလူသားသူသားတွေမှာအထူးသဖြင့်အကူနဲ့လာပြီးတော့အင်တာဗျူးဖြေနေဟိုဖြေနေလူတွေကအရက်မြင့်နဲ့မိန်းကလေးလည်းပါမယ်အရက်မြင့်နဲ့ယောက်ျားလေးလည်းပါမယ်အဲ့လိုမျိုးတွေဖြစ်ရှင်ပြီးတော့ဖြေနေရတဲ့အချိန်မှာအဲ့လိုမေးခွန်းတွေမေးခံထိတဲ့ခါကျတော့စိတ်ထဲကတော့အောင်သီးအောင်သက်ဖြစ်တာတော့အမှန်ပဲအရန်ခံတမျိုးပေါ့လေစိတ်ထဲမှာ feeling လေးဖြစ်တာပေါ့အထူးသဖြင့်သူများစိတ်စိတ်ဆင်းရဲနေတဲ့အချိန်ဆင်းရဲနေတဲ့အချိန်ဒုက္ခရောက်နေတဲ့အချိန်ကိစ္စတစ်ခုခုဖြစ်ပေါ်နေတဲ့အချိန်အပူချိန်မှာပေါ့အဲ့လိုတွေမေးတာကြီးပေါ့ဖြေရလည်းမချိုက်ဘူးအဲ့လိုမျိုးကြီးမေးတဲ့သူတွေဒီကဘာပေါ်မှာရှိနေရတယ်စိတ်မကောင်းလက်လုံးအမှုပညာလှူရှားမှုဆိုတာကြီးကဘတော်မှမခဏခဏမင်းလုံးအကြီးရောမကြားကျင်တဲ့မိကုန်းထဲမှာထိတ်ဆုံးအောင်ပါတယ်အဲ့မိကုန်းပဲတစ်ခါမင်းရတာဘာဖြစ်လာလဲဆိုတော့သူများကြီးကလုံနေရတယ်ငါမှတော့အလုပ်တွေလည်းမရှိငါထပ်ပြီးတော့များရိုက်ရပါမလားငါဒီဟာနဲ့ဘာဘလို့ရှိစ်ဆက်ပြီးသွားပါမလဲဆိုတဲ့စိတ်တွေဖြစ်လာတယ်ကိုကိုတွေကိုထွက်လာလို့ရှိရင်ပြန်ပြီးကြည့်ရတာတစ်ခါကတော်တော်အဆင်မပြေဖြစ်တယ်ကိုကိုပြန်ကြည့်လာအပြစ်မှာငါအဲ့လောက်တောင်မှပဲအချင်းနဲ့တော့ဆိုးသွားလားဆိုပြီးတော့အဲ့လောက်ဒီပြန်ပြီးတော့စဉ်းစားရလာတော့ဒီကိုစဉ်းစားနေရရှိရဲ့၅နေရရှိရဲ့အဲ့လိုမျိုးပုံနေရှိရပါတော့ပြီးတော့မိဖို့နေဆိုရင်မိလိုက်လို့ရှိရင်ဘာဖြစ်လို့ဖြစ်ရမှန်းမသိဘူးလေလုံးဝစွန့်အောင်ဘာမှဖြစ်ကြမဟုတ်ဘူးလားအဖြစ်မထွက်လာတော့အဲ့လိုမျိုးမိဖို့နေလည်းရှိခဲ့ပေါ့နော်အဲ့ဒါကြီးအများကြီးခဏခဏကြုံရတယ်အိမ်တော်ပြုတယ်ဆိုတာပြောဟိုကျွန်တော်တို့ဟို strategy တခုတတ်မှတ်ထားသလို planning တခုလုပ်ထားသလိုလုပ်လို့မရဘူးပေါ့နော်နှစ်ခုစာရွာလဲပြီးတော့တွေ့ကျင်တဲ့လူနဲ့လည်းတွေ့တယ်မတွေ့ရင်လည်းမတွေ့ဘူးပေါ့နော်လူပြန်သမားတရားရဲ့နောက်ကျောင်းပေါ့နော်ရာဇဝင်ပေါ့သူ့ရဲ့ဖြတ်တန်းလာတဲ့အနေအထားကြီးကိုမသိဘဲနဲ့အဲဟိုကျွန်တော်တို့အခုခေတ်ဆိုပို့ဆိုတာပေါ့ဗျာဒီဖုန်းလုံးရှိရင် broker application ကောက်ဆွဲလိုက်ရင်သူကဖုန်းနဲ့ကောက်ထိုးလိုက်တာပဲလေကျွန်တော်တို့ဘကိုရုံးကလို့ဂျာနယ်ခစ်ကြတာလို့ပြော recorder လေးတွေတောင်ဝယ်ကြတော့အဲတော့ဖုန်းလာရင်ကျွန်တော်တို့ရက်ပြီးရတဲ့တကားကြီးဂျာကိုစကားကြီးမပါတော့ဆိုလို့အဲရှိရသွားဟုတ်ပါဘောအမှုပညာမျိုးရှိတာတွေပဲကောက်မိတာပေါ့နော်တန်နေတဲ့ဆရာဆရာမတွေကိုအာကိုပြီးတော့ကျွန်တော်ခွေထွက်မဲ့အကြောင်းကိုကျွန်တော်ကြော်ညာပေးခြင်းနဲ့ကျွန်တော်ခွေရတဲ့အကြောင်းအရာတွေကျွန်တော်ဟိုဖြည့်ခြင်းနဲ့ပြုလို့ချင်းကျွန်တော်ဘယ်လောက်ထိစူးစမ်းထားရလဲကျွန်တော်နောက်ွယ်မှာဘယ်သူတွေကပန့်ပို့ထားတာဒါမျိုးကျွန်တော်ပြောခြင်းနဲ့ပေါ့ဒါပေမဲ့ကျွန်တော်ကမေးလာခဲ့တဲ့ခါမှာလဲဖြည့်ပြရမယ်တောင်းဝန်ရှိရဲ့ဒီဆရာဆရာအတူတူကိုကျွန်တော်ကလေးစားမှုနဲ့မေးရမေးမနာဖြည့်လိုက်တဲ့ခါမှာလဲအချို့ရတယ်မှာတေချာစဉ်းစားပြီးဖြေလိုက်တဲ့အခါမှာဟိုကိုယ့်ကိုချုပ်ထားလို့ဖြေပြီးတော့ခေါင်းထဲကလည်းမထွက်ဘူးကောင်းမွန်တဲ့အဖြေတစ်ခုလည်းထွက်လာမှာမဟုတ်ဘူးเนาะဖေးမဖေးချင်ဘူးမဖေးချင်ဘူးမဖေးချင်ဘူးကထိုင်ဖြေနေလည်းရတာပဲเนาะဒါကိုယ့်ရဲ့လုပ်ပိုင်ကိုမမတော့မေ့နေကြအခုတော့မမကမမေ့တော့ကိုယ့်ကိုယ်ကို remind လုပ်ပြီးတော့တတိပေးပါတယ် show တွေဆိုဖို့ဘယ်ချိန်ကြီးဘယ်တော့ show တွေဆိုလို့ရှိတယ်ပါလဲဒါမေးရတဘာဝကြပါတယ်ဥမာဒီလို show နဲ့လည်းမဆိုင်မနဲ့ဟိုအဲ့တော့ကျွန်တော် Facebook မှာဓာတ်ပုံတင်ထားတဲ့ဟာအဲ့ဒီပုံလေးအကြောင်းရှင်းပြပါတော့ပေါ့အဲ့လိုမျိုးပေါ့နော်အဲ့ဒါမျိုးတော့ကျွန်တော်ဖြေချင်ပါဘူး
မဖြေဘူးဆိုတာမျိုးတော့မရှိဘူးဒါပေမဲ့အဲ့ဒါမျိုးတော့မကြိုက်ဘူးကိုတင်းကောင်းစင်ရအောင်လည်းအဲ့လိုမမေးစီတယ်ဒါတော့ကျွန်တော်မကြိုက်နေမိဘူးကိုခင်းနေမေးကိုပေါ့မူတည်ပြီးတော့တခြားအိဗယ်နဲ့မေးအောင်ပြီးတော့ဒီအချင်းချင်းကိုဘူးပေါ့တော့ပြိတ္တိကြားမှာတခုဖြစ်အောင်မေးရမေးကိုနေဆိုတော့တော့မဖြေတယ်မှာမေးကိုနေကကျွန်တော်တိုင်ပတ်စီပါညာအားနဲ့ကျန်နေပတ်သက်ပြီးတော့ကိုအားနဲ့ကျန်နေပတ်သက်ပြီးတော့သူကြားသူကြားတဲ့မမေးဖို့အတွက်ကျွန်တော်ပြောပြချင်ပါတယ် against လို့မြင်နေတာမျိုးမဟုတ်ပဲဟိုချင်းချိုးတာတာလေးပေါ့နော်ဒီနေုံလေးကိုမဖြေပြနိုင်နဲ့ဒါမှမဟုတ်တခြားမေးဖို့ပြောင်းပေးပါလားလို့အဲ့လိုမျိုးလေးပေါ့နော်အေးနဲ့အဲ့လိုပြီးတော့ငင်းပြပါတယ်အဲ့လိုမေးဖို့လေးတွေတော့ဟိုရှောက်ရှောက်စေချင်ပါအကုန်လုံးမကောင်းလို့ရတယ်လို့တော့မဟုတ်ပါဘူးနော်ကောင်းပါတယ်ဒါပေမဲ့ဟိုလွတ်လပ်ပွင့်လင်းပြီးတော့ဘုံဘောလောဖြစ်လာတဲ့media platform ပေါ်မှာအဲ့လိုမျိုးအုပ်ရောကြော်တွေများလာတော့စိတ်အနှောက်အယှက်ဖြစ်စေရပါဘူးဘယ်လောက်ပါလဲကျွန်တော်မရှိပါဘူး